နီလိုရီကွာတဲ့စီဘလူကြီးကစာယူအဘလူဖုန်နော်နော်ဘခေါပလူလအပါမူပွားတော့ဆူရီပွားခုနေလောနော်ဒီနီဤပကခီနေတကုတအတာရီတာပါဖလာဝဒါဖဲလူကာဆေဒိုဒစီနွီဆေကုဒစီနွီတော့ယေရှုကဒိုဆေဒါတော့စီဝဒါမေပွားစီဆေကနေကစတော့တော်တမေပါတော့ပွားခွီးကနေဦးဖဲလေမာတင်လူးဆေစီဝဒါလို We need to hear the gospel every day because we forget it every day. No, but Christ na huwa da kasi shukri kasi yawa agluta kumuni muna dilo. Ba muna hule kopo lo bata pino o tobu ako nilo. Biko agi bata umu po umu da pe bata bale da pe bata lo da wedyo. Ta ipa plawe dalo bata tino kasi yawa atagutu ba. Bata pino kasi yawa atagutu to pama ba pe bata wano. Ta ni kuni ni dini ipa kihihi ba lo bata da bagadu tino to lo gi bata. တကယ်ခုတော့နေမိပါနမေပွားခွိယနမေပွားရှာမရီဖိုလိုအဟက်ကီစီဘူးကဆာယွာဘုကဘတိကလောကိပတနီလောနော်ပမိကွာကေပတောင်မူလိုအဘူးတေကွီတို့ပလေခေါပလိုတေတပါဘူးနေနေကဆာယွာဆူရေပွားကဆာယွာလူအလူအပွားတော့တကတိပါပနာတပွားကလေးလောခါဆူမင်ညာပတာလေအဘူးနေနေကဆာယွာကဆူရေပွားကဆာယွာဂလူအလူအပွားတပွားကလေးနေပနာဝဲတာနေလောနော်လီလူကအဆက်တို့တစီနွီအဆက်ဖို့တစီတဲပါဖလာဝဲတာလို ဝဲပါလေခေါ်ဝဲဒါကာလီလေတော့ရှာမရီတော့ပါလေခေါ်အဆက်ကတော့နေနေအဝဲလေဖျောက်ဝဲဒါလဲနူတော့ဝဲဒါတော့တော်တော်တပြည့်ဖဲ့နေနေဘွားအကာတစီဟဲတော့တကေရောခီယောတာမာစေယေရှုနော်သူကညောတာကညောလာဘွားတကေဘာလို့အဘာဒါစာအဲ့ဒီတပါနေနေနော်ဘွားတကနာဟောပါအဝဲဒီတပါအူလို့ဘွားကညောအတုအကလာတသေးပါတော့အဝဲဒီတပါအကေရောနမီကွာနေနေဖလားလောစာပါအဲ တော့အဝဲဒီတပါနေဘာတာတီတီစီရောတာနေအခုအဝဲဒီတပါနေအဲ့တော့ဘလာထော်ဝဲတာအဝဲဒီတပါနာတဘွားကတဲ့ဝဲတာလို့ကဆိုင်ရှုခရီထဲတကောင်းနေနေမာဘလာအော်တီအခုနေဟဲခီဝဲတာတာမာစီလို့ကဆိုင်ရှုခရီအိုနေလို့တော့ကဆိုင်ရှုခရီစီရောတာဝဲဒီလို့လေဒူးနေတူတာလို့ဘွားလူတာအဒူတကေတော့ဖဲအဲ့တော့ဘာဖလာဝဲတာဘွားလူတာအဒူတီတပါနေနေမာဘလာဝဲတာဘွားစီဆဲကလို့အဘာတာစာအေးတသေးပါဆန္ဒကင်းနေအဝဲဒီတပါဒီဆို